အားလုံးပဲမင်္ဂလာပါရှင်။ကိုရမောင်ဓမ္မချန်တာမှကြိုဆိုပါရရှင်။အခုဆက်လက်တင်ပြမယ့်အကြောင်းအရာလေးကတော့စိတ်ချမ်းသာအောင်နေထိုင်နည်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုမပြောမီဥစွာ subscribe လေးလုပ်ပေးဖို့တောင်းဆိုပါစီရှင်။ကဲအကြောင်းအရာလေးတွေစားလိုက်ကြရအောင်လူတိုင်းဟာဘဝမှာစိတ်ချမ်းသာစွာနဲ့နေထိုင်ခြင်းကြပါလေဒီလိုနေထိုင်နိုင်ဖို့ဆိုတာကလည်းမိမိရဲ့လုပ်ရက်မိမိရဲ့စိတ်ပေါ်မှာအများကြီးမူတည်ပါလေဒါကြောင့်ရိုးရှင်းပြီးစိတ်ချမ်းသာစရာကောင်းတဲ့ဘဝမျိုးရရှိအောင်နေထိုင်နိုင်ဖို့အထောက်အကူအများကြီးဖြစ်စေမဲ့နည်းလမ်းတွေကိုပြောပြလိုပါတယ်။နံပါတ်1ကတော့မကောင်းတဲ့အတွေးကိုဖယ်ထုတ်ပစ်လိုက်ပါ။ဘယ်ရာမစိုးမကောင်းတဲ့အတွေးကိုတွေးနေလို့ရှိရင်စိတ်ညစ်ညပါလေ။စိတ်လည်းပင်ပန်းပါလေ။စိတ်ချမ်းသာမှုကိုလိုချင်တော့တတ်နိုင်တယ်လို့အရာရာကိုအကောင်းဘက်ကမြင်တတ်အောင်positive ဆန်တဲ့အတွေးမျိုးတွေတွေးတက်အောင်စ조사ရပါတယ် negative ဆန်တဲ့အရာတွေမှန်သမျှဖယ်တုတ်ပစ်လိုက်ပါနံပါတ်2ကတော့စိတ်ရှည်တီးခံပါတခခုဆိုရင်ဒေါရထွက်ပြီးစိတ်မရှည်တာဘာကိုမှတီးမခံနိုင်တာတွေကကိုကိုကိုနှိပ်စက်တာနဲ့အတူတူပါပဲကိုပဲအရင်ဆုံးစိတ်ထိခိုက်ရပါတယ်စိတ်လည်းပြင်းမှန်းရပါလေ။ဒါကြောင့်ဘယ်ရာမစိုးစိတ်ရှည်တီးခံရင်ကိုယ်စိတ်လည်းအဆင်ပြေလာပါတယ်။စိတ်ချမ်းသာမှုလည်းရလာနိုင်ပါလေ။နံပါတ်3ကတော့ကိုယ့်အတွက်မကောင်းတဲ့သူတွေကိုဖယ်ထုတ်ပလိုက်ပါ။ကိုယ့်အတွက်မကောင်းတဲ့သူကိုယ့်အပေါ်မကောင်းတဲ့သူတွေကိုမခင်တွဲပါနဲ့။အနားမှာဆက်မထားခြင်းပါနဲ့။ကိုယ့်ဘဝတည်းကအပြီးတိုင်ဖယ်ထုတ်ပလိုက်ပါ။ကိုယ်ပေါ်တကယ်ချစ်ခင်ပြီးနားလေခွင့်လွတ်တတ်တဲ့သူအနာပါပဲထားတာကစိတ်ချမ်းသာပျော်ရွှင်မှုကိုရနိုင်ပါလေ။နံပါတ်4ကတော့အမြဲတမ်းကျင်နာတတ်တဲ့သူဖြစ်ပါစေ။ကိုယ်ထက်နေကြတဲ့သူတွေအားနည်းတဲ့သူတွေကိုဖေးမကူညီပါ။အမြဲတမ်းကျင်နာတတ်တဲ့သူဖြစ်အောင်ကြိုးစားပါ။ကျင်နာတတ်တဲ့နှလုံးသားရှိခြင်းကအယံကိုပီတိဖြစ်ပြီးစိတ်ချမ်းသာမှုကိုရနိုင်ပါလေ။နံပါတ်5ကတော့ကောင်းမှုကုထုတွေကိုနေ့စဉ်လုပ်ပါ။နေ့တိုင်းကောင်းတဲ့အရာတွေကောင်းမှုကုထုတွေများများလုပ်ပါ။ဖျားတရားများများလုပ်ပေးပါ။နည်းနည်းလေးပဲဖြစ်ဖြစ်ကိုတတ်နိုင်သလောက်ခဏခဏလှူပေးပါ။ဒီလိုလုပ်တာတွေကကို့အတွက်အယံကောင်းတယ်လို့စိတ်ချမ်းသာမှုစိတ်ပျော်ရွှင်ချမ်းမြေ့မှုတွေကိုလည်းရရှိနိုင်ပါလေ။နံပါတ်6ကတော့ကိုကိုကိုချစ်ပါတန်ဖိုးထားပါကိုရောက်နေတဲ့နေရာကိုဘဝကိုအပြစ်မတင်ပါနဲ့မကြေမနက်မဖြစ်ပါနဲ့ကိုကိုကိုချစ်ပြီးတန်ဖိုးထားပါသူများစီကချစ်ခင်မှုဂရုစိုက်မှုကိုမမျှော်လင့်ပါနဲ့တခြားသူစီကမျှော်လင့်ရတဲ့အလုပ်ကအယံကိုပင်ပန်းပါလေပူလောင်ပါလေ။နံပါတ်9ကတော့တိတလောက်မပြောပါနဲ့။ကိုတိတာနဲ့သူများလက်ခံထားတာမတူညီနိုင်ပါဘူး။လူတယောက်ရဲ့လက်ခံနားလည်မှုဆိုတာအရွယ်နဲ့လည်းဆိုင်တယ်လို့သူကြုံတွေ့ခဲ့ရတဲ့အတွေ့အကြုံအတွေ့ခေါ်နေနဲ့လည်းသက်ဆိုင်ပါလေ။အသက်18နှစ်အရွယ်လူငယ်တယောက်ကိုမိမယူတာရီးစားထားတာမကောင်းဘူး။အပူမရှာနဲ့တရားရှာလို့သွားပြောလိုက်ရင်လက်ခံမှာမဟုတ်ပါဘူး။ဗစက်မှာခဲပြက်မပါတလို့စကားဆိုတာကလေတံပိုးထားတဲ့သူနဲ့တာမိမိရဲ့စကားတွေတံပိုးထားခြင်းခံရမှာပါ။နံပါတ်၈ကတော့အမြင်မတော်မျက်နှာလွှဲလိုက်ပါ။အမြင်မတော်တာတွေ့တိုင်းမှားနေတာတွေ့တိုင်းမပြောပါနဲ့။အမြင်မတော်တိုင်းတာပြောနေရမယ်ဆိုရင်ရွာပြင်အထုတ်ခံရပါလိမ့်မည်။ဘာလို့လဲဆိုတော့လူများစုကကိုလုတ်တာကိုမှန်တယ်လို့ကြီးပဲထင်နေကြပြီး
အမှန်တရားကိုထောက်ပြရင်သူတို့ကိုအရှက်ခွဲတယ်ဆိုပြီးတင့်ကိုအမြင်ဆောင်ကြပါလိမ့်မယ်လူအများရှိမှအမြင်မတော်တဲ့အပြုမူတွေလှုပ်ဆောင်နေတဲ့ချစ်တူနှုတ်ဦးကိုမင်းတို့မရှက်ဘူးလားလို့တွားပြောရင်တင့်ကိုအထင်လွဲသွားပါလိမ့်မယ်နံပါတ်၉ကတော့ကြားတိုင်းမယုံပါနဲ့နားဆိုတာအကြအယုံဖြစ်တဲ့အတွက်ကြောင့်မိမိရဲ့နားထဲကိုဟုတ်တာရောမဟုတ်တာကောမှန်တာကောမမှန်တာကောအကုန်ကြားရနေရပါလိမ့်မယ်ကြားနေတိုင်းလိုက်ခံစားနေရင်တင့်မှာနှလုံးသားအပိုမပါတလို့အုံနောက်လည်းအပိုမပါလာပါဘူးလူတချို့ကတင့်ကိုတမျိုးပြောပါလိမ့်မယ်နောက်လူတချို့ကလည်းတင့်ကိုတမျိုးလာပြောကြပါလိမ့်မယ်ဘယ်သူတွေကဘာတွေကိုပဲပြောပြောကိုအုံနောက်နဲ့ကိုချင်းချင်းပြီးနှလုံးသားနဲ့တော်ယုံတန်ယုံပဲခံစားပါမြင်မြင်တယ်လို့မှတ်ကြားရင်ကြားတယ်လို့မှတ်ပြီးလောကမှာဖြစ်ပျက်နေတဲ့အရာတော်တော်များများကိုလက်ခံလာနိုင်ရင်ပါဇက်ကလည်းတင့်တော်တော်အမုံမပွားတော်အများကလက်ခံနိုင်တဲ့စကားကိုပြောဆိုလာပါလိမ့်မယ်နှုတ်ကိုစောက်စီးပြီးပြောဆိုခြင်းဒီလူမုံနေတဲ့နီးပဲဖြစ်ပါလေအမြင်ကြဲကြဲနဲ့ကြည်ပြီးအကောင်းမြင်စိတ်များလာရင်သူရောကိုပါအေးချမ်းလာပါလိမ့်မယ်နားကကြားခဲ့တမယကိုဟိုဘက်ကနားကဝင်းပြီးဒီဘက်နားကထွက်ခဲ့ရင်မိမိရဲ့ရင်ထဲမှာခံစားချက်တွေယော့နေလာတလို့တခြားသူတွေကိုလည်းအပြစ်မြင်မှုအပြစ်တင်မှုတွေယော့နေလာပါလိမ့်မယ်ကိစ္စတော်တော်များများလဲငြိမ်းချမ်းပျော်ရွှင်လာပါလိမ့်မယ်။နေတတ်ရင်လက်ခံတတ်ရင်အရာအလုံးကကျေနပ်စရာတွေကြီးပါပြီ။စိတ်နေတဘောဓာမြစ်တဲ့သူတွေဟာစိတ်ပိုချမ်းသာတာတွေကိုတွေ့ရပါလိမ့်မယ်။ကိုယ့်ရဲ့စိတ်ကိုဘယ်လိုမြင့်မလဲ။အဲ့ဒါကိုအမြဲလေ့လာလေ့ကျင့်ပါစိတ်ထားမြင့်လေးစိတ်ချမ်းသာလေးဖြစ်ပါလိမ့်မယ်အချိန်ရာတိုင်းတရားထိုင်ပါစိတ်ထားကောင်းတဲ့သူအတိအမြင်မှန်တဲ့သူနဲ့စကားပြောပါစိတ်ချမ်းသာနေတဲ့သူတွေနဲ့ပေါင်းပါစိတ်ချမ်းသာတဲ့သူမှာအခက်အခဲပြဿနာတွေမရှိတာတော့မဟုတ်ပါဘူးသူတို့ဟာပြဿနာအခက်အခဲတွေကိုစိတ်ဆင်းရဲတဲ့နည်းနဲ့မဖြေရှင်းတတ်ပါဘူးยีราฮาအကောင်းဆုံးစေးလို့ဆိုကြပါလေ။ဒါကြောင့်အစင်မပြေတာတခုခုရှိနေတဲ့ခါမှာยีနိုင်ဖို့လိုပါလေ။ยีနိုင်တာဟာစိတ်တက်အင်အားကြီးတဲ့လက္ခဏာပဲဖြစ်ပါလေ။စိတ်ချမ်းသာနေတတ်တဲ့သူဟာပိုပြီးအောင်မြင်ပါလေ။လိုချင်တာရဖို့အလားလာလဲပိုများပါလေ။စိတ်ချမ်းသာနေတဲ့အချိန်ဟာကြားမရေးကိုပိုကောင်းစေပါလေ။စိတ်ချမ်းသာခြင်းနဲ့ဆိုရင်ဘလို့ကိစ္စပေါ်မှာမှမမှီပါနဲ့ကိုမှီထားတဲ့အရာကလှုပ်ရင်ကို့မှာလှုပ်နေမှာပါမနဲ့နိုးလာတာနဲ့ဘာအကြောင်းပြစရာမှမလိုပဲစိတ်ချမ်းသာနေတဲ့သူဖြစ်ရပါမယ်အဲ့ဒီစိတ်ချမ်းသာမှုကိုလည်းဘလို့အကြောင်းကိစ္စကမှမဖြစ်စည်းနိုင်ရပါဘူးဒါကြောင့်စိတ်ချမ်းသာမှုဆိုတာကို့ပေါ်မှာပဲအများကြီးမူတည်ပါလေဒီနေ့အားလုံးဟာကိုမျော်လင့်တယ်လို့ဖြစ်မယ်လို့လည်းမပြောနိုင်ပါဘူး။ဒါပေမဲ့ဘာပဲဖြစ်လာဖြစ်လာအကောင်းဆုံးဖြစ်အောင်လုပ်ပြီးစိတ်ချမ်းသာနေပါလို့ပြောချင်ပါသေး။ကဲအခုတင်ဆက်တဲ့စိတ်ချမ်းသာအောင်နေထိုင်နည်းဆိုတဲ့အကြောင်းအရာလေးဟာတစုံတစ်ခုတင့်အတွက်ဘူတူတများရရှိခင်လိုက်ရှယ်လေးလုပ်ပေးဖို့တောင်းဆိုပါစီရှင်။နောက်ဆက်လွတ်မဲ့အကြောင်းအရာလေးကတော့မေတ္တာအခါတော်နည်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဆက်လက်ပြီးစောင့်မျှော်နားဆင်ပေးနိုင်မယ်လို့မျှော်လင့်ပါတယ်။နားဆင်ပေးမဲ့ဓမ္မမိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်။ကဘာသူကဘာသာအားလုံးရှင်လန်းချမ်းမြေ့ကြပါစေ။ကောင်းသောနေ့လေးဖြစ်ကြပါစေ။